PSG ကိုရှုံးပြီးလီဗာပူးပုတ်ဖွင့်တဲ့ Slow ရဲ့အုံနောက်မရှိတဲ့လုပ်ရက်တွေပေါ်မှာအခုလိုဝေဖန်လိုက်တဲ့ Giraffe ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျ Highlight မြန်မာ Sport ရဲ့ Facebook စာမျက်နှာနဲ့ YouTube Channel ကနေပြန်လဲကြိုးဆိုပါရစေလီဗာပူးရဲ့ကနဝင်ခေါင်းဆောင်ကြီး Steven Gerrard ကတော့ PSG ကို2-0နဲ့ရှုံးခဲ့တဲ့ပွဲမှာမြင်တွေ့ကြရတဲ့လီဗာပူးရဲ့ခြေစွမ်းနဲ့ပတ်သက်လို့ဝေဖန်ပြောဆိုမှုတွေပြုလုပ်သွားခဲ့ပါတယ်အဲဒီပွဲမှာလီဗာပူးရဲ့ကစားဟန်က Gerrard ပြောသလိုပဲလီဗာပူးလုံးဝမဟုတ်တဲ့အခြေအနေကိုရောက်နေခဲ့တာပါဘောလုံးပိုင်းဆိုင်မှု26ရာခိုင်နှုန်းဆိုတာကလီဗာပူးရဲ့တမိုင်းတစ်လျှောက်အဆိုးဝါးဆုံးကိန်းဂဏန်းတွေကတစ်ခုဖြစ်ပြီးတော့နီးပြအာနီစလော့ရဲ့စီမံခန့်ခွဲမှုပေါ်မှာဂျရက်ကအထီးထီးမိမိထိုးနှက်လိုက်တာဖြစ်ပါတယ်။လီဝစ်ဒီယန်နဲ့ကာလီဟာတို့နှစ်ယောက်ကိုရောင်းချလိုက်တဲ့ပေါ်မှာလည်းဂျရက်ကမေကွန်းထုတ်သွားခဲ့ပါတယ်။ဂျရက်ကဒီကစားမနှစ်ယောက်ကိုဘာကြောင့်အထူးတလဲရည်ညွှန်းခဲ့တာပါလေ။ဒါကအသင်းရဲ့တိုက်စစ်ရှိန်နဲ့ခံစစ်ယုံကြည်မှုကိုဓာတ်ရိုက်ထိခိုက်စေလို့ပါပဲ။ DS ဟာဘောလုံးကိုတကူတော့ဆွဲနိုင်စွမ်းရှိသလိုပြန်မဲ့ခံစစ်ကိုအမြဲတမ်းဒုက္ခပေးနိုင်တဲ့သူပါ။ PSG နဲ့ပွဲမှာလီဗာပူးတိုက်စစ်ကလုံးဝအသက်မဲ့နေပြီးတော့ဘောလုံးကိုရှေ့စီတည်ဆောင်သွားမဲ့သူမရှိတာက DS ကိုလက်လွတ်လိုက်ရတဲ့အကျိုးဆက်ပါပဲ။ဂျရက်ပြောသလိုပဲအကြောင်းပြချက်ကတော့အခုတော့ရှင်းနေပါပြီ။ကိုသမားအဲလီဆန်တရားရရှိနေချိန်မှာကယ်လီဟာလိုယုံကြည်စိတ်ချတဲ့ကိုသမားမျိုးကိုရောင်းထုတ်လိုက်တာကလီဗာပူးခံစစ်ရဲ့ယုံကြည်မှုကိုလျော့နေစေတာဖြစ်ပါတယ်။ PSG ရဲ့တိုက်စစ်တန်ကိုခံရချိန်မှာတည်ငြိမ်တဲ့ကိုသမားတယောက်ရဲ့အခန်းကဏ္ဍကအင်မတန်အရေးကြီးတာဖြစ်ပါတယ်။ဘောလုံးပိုင်ဆိုင်မှု26ရာခိုင်နှုန်းဆိုတာကလုံးဝကိုလီဗာပူးမဟုတ်ပါဘူးဆိုတော့လေဂျရက်ကထောက်ပြပါတယ်။ဂျရက်ရဲ့စကားကနီးဗျူဟာပိုင်းကြာရှုံးမှုကိုမိမောင်းထိုးပြနေတာပါ။လီဗာပူးဟာစင်လာရဘောလုံးကိုထိန်းချုပ်ပြီးတော့ဖိအားပေးကစားတဲ့အသင်းဖြစ်ပါတယ်။အခုလိုအစွန်းရောက်ခံစစ်ပိတ်ကစားတာကပြိုင်ဘက်ကိုကစားကွက်အသာစီးပေးလိုက်တယ်လို့ဖြစ်သွားခဲ့တာပါ။ဘောလုံးရတဲ့အချိန်မှာလည်းပေးပို့မှုတွေမတိကျတာကွင်းလေကနေတိုက်စစ်ကိုချိတ်ဆက်မပေးနိုင်တာတွေကြောင့်ဘောလုံးပိုင်ဆိုင်မှုကအောက်ဆုံးကိုကျသွားခဲ့တာပါ။ဂျရက်ကအာနီစလော့ရဲ့ management quality စီမံခန့်ခွဲမှုရည်သွေးကိုဓာတ်ရိုက်ဝေဖန်ခဲ့တာပါ။ပွဲတွင်းမှာ PSG ရဲ့တိုက်စစ်တန်ကိုခံရချိန်မှာနီးပြအနေနဲ့အပြောင်းလဲလုပ်ပြီးတော့ကစားကွက်ကိုပြန်လည်ထိန်းချုပ်ဖို့ကြိုးစားခဲ့တင်ပါတယ်။ဒါပေမဲ့အာနီစလော့ကတော့ခံစစ်ပိတ်တာကိုပဲဆက်လုပ်ခဲ့လို့နောက်ထပ်ဂိုးတွေထပ်ပေးခဲ့ရတာပါ။ကစားမသစ်တွေဝယ်ယူထားပြီးမြဲအသင်းရဲ့အမာကန်လူချင်းကိုဖျက်ဆီးပစ်လိုက်တာကစလော့ရဲ့အကြီးမားဆုံးမလို့ဂျရက်ကမြင်နေပါပြီ။ဝိုင်းကစားမတွေရဲ့အတွေ့အကြုံကိုသုံးမချနိုင်တာကစီမံခန့်ခွဲမှုအားနည်းချက်ပါပဲ။ဂျရက်ပြောတဲ့တခုတည်းသောအကောင့်ဘက်ကချက်ကတော့ဒုတိယကြောအတွက်အခွင့်အရေးကျန်နေသေးတာပါပဲ။လီဗာပူးဟာအန်ဖီမှာဘလို့လဲပြောင်းမျိုးတွေမဆိုလုံးနိုင်စွမ်းရှိတာပါ။ဒါပေမဲ့အဲ့လိုလုံးနိုင်မှုဆိုရင်အခုကစားခဲ့တဲ့26ရာခိုင်နှုန်းပုံစံမျိုးကိုလုံးဝဆွန့်လွတ်ရမှာဖြစ်ပါတယ်။ဒုတိယကြောမှာစလော့အနေနဲ့သူ့ရဲ့နီးဗျူဟာကိုကြီးကျယ်ပြုပြင်ပြောင်းလဲဖို့လိုအပ်ပါတယ်။တိုက်စစ်ကိုပိုပြီးတော့အာယုံဆိုင်ပြီး PSG ကိုပြန်လဲဖိအားပေးနိုင်မှပဲမျှော်လင့်ချက်ရှိမှာပါ။ဂျရက်ရဲ့ဝေဖန်ချက်ဟာအသင်းကိုမုန်းလို့ပြောတာမဟုတ်ဘဲနဲ့အသင်းကိုရမ်းချစ်လို့ပြောလိုက်တဲ့ hard truth ခါးသီးတဲ့အမှန်တရားတွေဖြစ်ပါတယ်။သူကလီဗာပူးရဲ့အောင်မြင်မှုတွေကိုကိုကိုရိုင်းဥဆောင်ခဲ့ဘူးသူပြီးအခုလိုအသင်းရဲ့ဂုဏ်သိက္ခာကျဆင်းနေမှုကိုအတိမခံနိုင်တာဖြစ်ပါတယ်။သူထောက်ပြသွားတဲ့ကစားမတွေကိုလက်လွတ်ခဲ့ရတဲ့ကိစ္စကလည်းအသင်းပိုင်ရှင်တွေနဲ့နီးပြအတွက်တကယ်ကိုပြန်လဲသုံးသပ်စရာအချက်တွေဖြစ်လာပါတယ်။ဒီကုန်းချုပ်အနေနဲ့ပြောရရင်တော့ Steven Gerrard ရဲ့စကားတွေကလီဗာပူးအသင်းအတွက်နိုးကြားစေမဲ့တန်ကြောင်ခောက်တန် wake up call ပါပဲ။ PSG ကိုရှုံးနေခဲ့ရတာထက်ပိုဆိုတာကလီဗာပူးရဲ့ identity ကိုပိုင်ဟန်ပျောက်ဆုံးသွားတာပါ။ဒုတိယအကြော့မှာဂျရက်ပြောသလိုမျိုးအခွင့်အရေးကိုအသုံးချပြီးတော့လီဗာပူးစစ်ပုံစံမျိုးနဲ့ပြန်လာနိုင်မလားဆိုတာကတော့အာနီစလော့ရဲ့လက်ထဲမှာပဲရှိပါတော့တယ်။ညီကိုတို့ကရောဂျရက်ရဲ့ဝေဖန်မှုတွေပေါ်မှာဘယ်လိုမြင်ကြလဲခင်ဗျပြောပြပေးသွားခဲ့ကြပါဦးခင်ဗျာ။ဆုံးထိလိုက်ပါကြည့်ရှုပေးခဲ့ကြတာအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ။